မေကန်ပြည်အရစုမေရီလန်းပြည်နယ်ကဖော့တ်ဝါရှင်တန်ပန်းချန်ထဲမှာအခုလိုနှွေးဥပောက်ချိန်မှာဆိုရင်ငှက်တွေကိုလာကြည့်ကြရတဲ့သူတွေအုပ်စုလိုက်ရောက်လာတတ်ကြပါလိမ့်။ဒါ့မယ့်လေဒီနှစ်မှာတော့ကိုရိုနာဗိုင်းရပ်စ်ကဲယောကကြောင့်အတော်အလာတွေကန့်သက်ပြီးတော့လူတွေခက်ခောက်နေစိမ့်မှာလူသူမရှိတဲ့ပန်းချန်ဒီထဲမှာငှက်တွေကတော့အလာများနေပါလိမ့်။ Brightness တင်းကိုစစ်ခင်ပြီးတော့နှလောင်ကပြပြပါပါမယ်ရှင်။ coronavirus ကရော गा သက်ကဘာလုံးရန်ဆိုင်နေရတဲ့အချိန်မှာအမေရိကန်ပြည်ထောင်စုမှာလည်းတိရက်အများစုမှာတော့လက္ခဏာထတာကြောင်ဘန်းချံတွေကစားခွင့်နေမှာပါလို့သူကိမဲနေပါတယ်ဒီအခြေအနေတွေညက်တွေအပေါ်ဘယ်လိုတည်ရမို့ရှိတယ်လဲဆိုတာကိုလည်းညက်တွေအကြောင်းလေ့လာကြတဲ့သူတွေကစိတ်ဝင်စားနေတာပါ Now we've never seen anything like this and uh, so indeed အခုလိုအခြေအနေမျိုးဘယ်တော့မှမကြုံဖူးပါဘူးလူသားတွေရဲ့အပြုအမူဟာညက်တွေရဲ့အမှုအခြေအနေပေါ်ဘယ်လိုတည်ရမို့ရှိတယ်လဲဆိုတာကိုကျွန်တော်တို့လည်းလေ့လာနေပါတယ် တစ်ကမ္ဘာလုံးမှာရှိတဲ့ငက်တွေကိုစိတ်ဝင်စားတဲ့လူတွေလဲဒီမီခုံးကိုပဲ memes နေကြတာပါ။ဘာလို့နယူးယောက်မြို့မှာရှိတဲ့ငက်အចောင်းလှဲလာနေတဲ့ Cornell သံတမန်ဌာနညွန်ကြားရေးမှူး John FitzPatrick ကပြောဆိုထားတာပါ။တစ်ကမ္ဘာလုံးမှာရှိတဲ့ငက်တွေနဲ့ပတ်သက်တဲ့အချက်အလက်တွေကို online မှာစုဆောင်းနေတဲ့ eBird အဖွဲ့ဝင်ဖြစ်သူ FitzPatrick က သောရောကအကာအကွယ်ထိကျူရေးဆောင်တဲ့အနေနဲ့သွားလာလှုပ်ရှားမှုတွေကန့်သတ်လိုက်တဲ့ရလအဖြစ်ညံ့တဲ့ပတ်သက်တဲ့သေဒအချက်လက်တွေကိုအများပြားတွေးလာရလိုက်မယ်လို့လည်းခံမှနေပါရစေ။လူတွေကြောင့်ထွက်လာတဲ့ဆူညံတဲ့ပုံမှုတီပြီးတော့ငက်တွေကလည်းသူရဲ့တုန်တန်တွေအော်သန်တွေကိုရှော့ချဖြစ်တဲ့ဆိုရယ်လိလာတွေချက်ပကိုအမေရိကန်မှာရောဥရောပမှာပါတွေ့ရပါတယ်။အခုလိုရင်ပောင်းဆောင်တဲ့လူတွေစီကလာတဲ့အတန်တွေအတော့ကိုနေသွားပြီးတော့ သိစိတ်တော့တဲ့နေရာတွေမှာငှက်တွေပိုးထွက်လာပြီးတော့လှလွတ်လတ်နဲ့ခက်ကြဲကြဲတင်းတင်းကျူကြားမျိုးလေးဖြစ်နိုင်ပါတယ်လို့သူကပြောဆိုသွားတာပါ။လူတွေခက်ခွားနေပြီးတော့အတော်လားကံတက်ထားတာကြောင့်သူတည်တနာလုပ်နေကြရတဲ့ပညာရှင်တွေတွေရောတဘာဝပတ်ဝန်းကျင်ထိမ့်သိမ်းစောင့်ရှောက်ရေးလုပ်ငန်းတွေကပါနှောင့်နေတော့ဆီပါရတယ်။ There are actually a number of studies both in the US လူအုပ်စုလိုက်လေ့လာကြရတဲ့သူတည်တနာလုပ်ငန်းတွေကဘာတော်အများကြီးရှိပါတယ်။ သရုပ်နဲ့တယောက်ခက်ခေါ်ခွာနေကြရမယ်ဆိုတဲ့အတွက်အဲ့ဒီလုပ်ငန်းတွေလည်းရန်နာထားပါတယ်လို့ Fits Battery ကပြောဆိုထားတာပါ။မနစ်ကဖော်ပြခဲ့တဲ့တိတ်ပန်စာစာမှာတော့အမေရိကန်နဲ့ကနေဒါနိုင်ငံကငက်တွေဇိုးရင်စရာကောင်းတဲ့နှုံးတဲ့မျိုးရင်းပျောက်ကွယ်လာနေတယ်လို့ဖော်ပြထားပါတယ်။ 1990ခုနှစ်နောက်ပိုင်းငက်ကောင်းရီတန်ပေါင်း2000ရခိုင်နှောင်းအဖြစ်ဆိုရင်တော့29ရခိုင်နှောင်းအထိကြာဆင်းသွားတယ်လို့ဖော်ပြထားပါတယ်ခုလက်ရှိရင်ဆိုင်နေရတဲ့ကိုရိုနာဗိုင်းရပ်စ်ကာယရောဂါကိုအနိုင်တိုက်ပြီးတော့လူမှုဘဝတွေပုံမှန်အတိုင်းပြန်ဖြစ်လာတဲ့အချိန်မှာလဲခုလိုပဲငက်ကောင်းရီတွေတိတိတရာဒူလာဖို့ fit battery ကမျိုးမနေရတာလည်းဖြစ်ပါရဲ့ရှင်